I project เนี่ย project เนี่ยมาตัวนั้นปัตตะได้ดีตามมันเนี่ยโอ้โฟลเดอร์ตะคู่เนี่ยไปตั้งหน้าပါတယ်ဟုတ်ပါဘူးเนาะโฟลเดอร์နာမည်ကိုတော့ကျွန်တော်ဒီ
attack ဆိုတဲ့ tag လေးလာပါတယ်ပြီးရင်ဘာထပ်လာသည်လဲဆိုတော့ကျွန်တော်တို့အာ body tag လေးလာပါတယ်โอเคအဲ့ဒါဒီမှာပြောစရာစကားလေးရစလာပြီဒီ body tag ထဲကဟာဒီအကောင်လုံးကကျွန်တော်ဒီ browser မှာအခုကျွန်တော် browser ဖွင့်လိုက်မယ် browser ဖွင့်လိုက်လို့ဒီမှာပေါ်လာတဲ့ဟာဒီ browser ကြီးတစ်ခုလုံးထဲမှာပေါ်နေတဲ့ဟာတွေအားလုံးကဒါ body tag ထဲမှာရေးထားတဲ့ code တွေကြောင့်ပေါ်နေတဲ့ဟာတွေပါ okay အဲ့ဒါလေးစသိရပါမယ်เนาะဒီ browser ထဲမှာပေါ်နေတဲ့ဟာတွေအကောင်လုံးက body tag ထဲမှာရေးထားတဲ့ဟာတွေကြောင့် okay ဒီမှာကျွန်တော်ဒီမှာ new tab ဆိုပြီးပေါ်နေเนาะအဲ့ဒါလေးကြတော့ဘယ်ထဲမှာရေးရလဲဆိုတော့ဒီ head ထဲက title ထဲမှာရေးရပါတယ် title ဆိုတဲ့ tag ကြီးလည်းရှိပါတယ် okay title title okay နော်ကျွန်တော်ဒီမှာ title ဆိုပြီးပေးရတယ်ပေးပြီးအဲ့ထဲမှာကျွန်တော်တို့ style ထဲစာကြီးပါအရေးတဲ့စာလေးကဘာမှပေါ်လာမလို့ဆိုတော့ဒီနားလေးမှာပေါ်လာမယ် okay အဲ့တော့ဒါ html backbone တခုကျွန်တော်တို့ကိုယ့်ဘာကိုတည်ဆောက်အောင်လာဖြစ်ပါတယ်ဟိုဒီမှာကြည့်လိုက်ပါကျွန်တော်စပြီးကျွန်တော်ပြောချင်တာကဒီ code တွေကိုကျွန်တော်တို့ကဒီလိုမျိုး down နေမှာပဲကတ်ပြီးရေးမယ်ပေါ့ဗျာနောက်နေမှာပဲကတ်ပြီးရေးမယ်ဆိုရင်လည်းအလုံးမလုပ်တာမဟုတ်ပါဘူးအလုံးလုပ်ပါတယ်ကျွန်တော် code တွေအားလုံးကို down ကြီးမှာပဲကတ်ပြီးရေးသွားလို့ရပါတယ်ပြဿနာမရှိပါဘူးအလုံးလုပ်ပါတယ်ဒါပေမဲ့ဒီကြစဉ်းစားကြည့်ပါဒီလို code တွေကိုဒီလို down နေမှာကတ်ပြီးရေးရတယ်စာလို့ရှင်ဒီမှာဒီလိုမျိုးဗျာ head ထဲမှာရှိရဲနောက်ထပ်တစ်ဆင့်ဒါဆိုဒီ title ဆိုတဲ့ဟာကြည့်လိုက်ပါ head ဆိုတဲ့အထဲထဲမှာရှိတဲ့ဟာလေးပါအဲ့တော့သူ့ကိုဘာခေါ်လဲဆိုတော့ဒါကို parent လို့ခေါ်တယ်ဒါကို child လို့ခေါ်တယ်ဟုတ်ပြီနော်အဲအဲ့လိုမျိုးသဘောတရားနဲ့ကြည့်လို့ရတယ်ဒါလေးကိုလည်းကြည့်ကြအောင်ကြည့်တာပါဒါကိုကျတော့ parent လို့ခေါ်တယ်ဒါကိုကျတော့ child လို့ခေါ်နောက်ပိုင်းကျရင်ဒါလည်းသိလာအောင်မလို့ပါ okay အဲ့တော့သူ့ parent ရဲ့အထဲထဲမှာ child လေးဆိုလို့ရင်ကျွန်တော်ဒီလိုမျိုး down လေး tab လေးတစ်ချက်ခုံပြီးကြည့်ရတာပို့ပြီးအဆင်ပြေပါတယ်ဟုတ်တယ်နော် okay အဲ့တော့ကျွန်တော်တို့ကဖြစ်နိုင်လို့ရှင်ဒီ tag လေးခုံပေးပါသူ့ရဲ့အဲ့လိုမျိုးအထဲထဲမှာကြည့်တဲ့ code လေးဆိုလို့ရှင်ဟုတ်ပြီနော်parent ထဲမှာရှိတဲ့ code လေးဆိုရင်ကျွန်တော် tag လေးခုံပေးပါ okay ဒီမှာဆိုရင်လည်းကျွန်တော် body ထဲမှာတစ်ခုရေးတော့မဆိုလို့ရှင်ကျွန်တော်ဒီမှာ tag လေးခုံပေးရပါတယ်ဟုတ်ပြီနော် okay အဲ့ထဲမှာနောက်ထပ်တစ်ခုရှိမယ်နောက်ထပ်တစ်ခုထဲမှာကျွန်တော်ထည့်ရေးမယ်ဆိုရင် tag လေးခုံပေးပါအဲ့ဒါမှကြည့်ရတာအများကြီးပို့အဆင်ပြေအောင်ပါပါ okay ဒါကတော့လုံးဝအခြေခံအကျဆုံး html format တစ်ခုတည်ဆောက်လိုက်တယ်ပေါ့ဗျာ okay ဒါတွေကိုကျွန်တော်တို့စစချင်း beginner အတွက်ကကျွန်တော်တို့ကသိအောင်ကျွန်တော်ပြောပြဖြစ်ပါတယ်တကယ်တမ်းကျွန်တော် html file တစ်ခုစရင်မှဆိုဒါတွေကကိုလိုက်ရေးပေးနေကြမှာမလို့ပါဘူးကျွန်တော်ဒီလိုမျိုးလေးဒီ shift နဲ့ one နဲ့တွဲပြလိုက်တဲ့ exclamation mark လေးပုံစံမျိုးလေးရှိတယ်အဲ့ဒါလေးကိုကျွန်တော် m at တွင်းတယ်လို့ခေါ်တယ်အဲ့ m at လေးကိုကျွန်တော်ယူသုံးလိုက်လေးရတယ်ဟုတ်တယ်နော်ဒီ format လေးပေါ့ဗျာအဲ့ဒါသူရေးပြီးသားရေပေါ်လာမယ် okay ဒီလိုမှမဟုတ်လဲကျွန်တော်ဒီမှာ html file ဆိုပြီးတော့ကျွန်တော်ဒီလိုရေးလိုက်ရင်ဒါပေါ်လာလိမ့် okay ဒီမှာဒီ utf 8လေးအကြောင်းကိုလည်းအရင်ကောင်းမပူနေပါနဲ့ဒါတွေကသူ့အကိုရေးပေးသွားလိုက်မယ်ဒါကကျတော့ဘာကိုအလုပ်လုပ်ရလဲဆိုတော့ဒီနောက်ခုအကြမ်းမြင်းလေးရှင်းပြပေးမယ်ဒီကောင်ကဘာအလုပ်လုပ်ပြီးလဲဆိုတော့ကျွန်တော်ဒီ website မှာဗမာ font တွေပါလာလို့ရှင်မြန်မာ font တွေအဆင်ပြေအောင်လုပ်ပေးရတဲ့ဟာလေးပါဒီအောက်ကဟာကျတော့ဘာကိုလဲဆိုတော့ဒါ font အနေနဲ့ပတ်သက်လို့ရှင်ကျွန်တော် mobile view တွေပါတယ်မှာအဆင်ပြေအောင်လုပ်ပေးရအပိုင်းလေးပါဟုတ်ပြီနော်အဲ့တော့ဒီလောက်လောက်သိတာရဒီနောက်ခုကအဆင်ပြေပါပြီ okay ဒါဆိုကျွန်တော်ဒါလေးသိပါပြီပြီး title ထဲမှာကျွန်တော်ပြောထားတယ် document ဆိုပြီးသူရေးတယ်ဒီ document ဆိုတာဗမာပေါ်လာမဲ့ဟာလဲဆိုတော့ဒီပေါ်ဒီဘာခေါ်မလဲ url ဘာဒီပေါ်အပေါ်လေးမှာပေါ့ဒီ new tab ဆိုတဲ့ပုံနဲ့နေရာလေးမှာ document ဆိုပြီးပုံနေမှာဟုတ်ပြီနော် okay ဒီ file လေးကျွန်တော်စစချင်း run ကြည့်အောင်ဘာမှမရေးပဲနဲ့ကျွန်တော်တို့သိပြီးသားပါကျွန်တော်တို့ဒီ javascript file တွေ run တယ်ကျွန်တော်အမြဲဒီ open line စာမဆိုပြီးတော့ html file လေးကို run တယ်ဘာလို့လဲဒီထဲမှာကျွန်တော် javascript လေးကိုကျွန်တော်ရေးထားတာမဟုတ်လို့လीဟုတ်တယ်နော် okay ဒါဆိုဒီမှာကြည့်လိုက်ပါနော် document ဆိုပြီးပုံနေပါဒါကျွန်တော်ပထမဆုံးသိရမယ်အခြေခံအကျဆုံး html နဲ့ပတ်သက်တဲ့ပထမဆုံးအမှန်ဖြစ်ပါတယ် okay ဒီ document ထဲမှာကျွန်တော်တို့ကဒီမှာတစ်ခုနာမည်ပြောင်းလိုက်မယ် landing html လို့ကျွန်တော်ပြောင်းလိုက်ဟုတ်တယ်ကြည့်လိုက်ပါနော် landing html ပြောင်းသွားတယ်ကျွန်တော် live server လေးတွင်တာတော့တခါလေ तू อ่ะကျွန်တော်ဒီမှာ save လာနေ तू อ่ะအတန်းအလုပ်လုပ်ပါနော်မဟုတ်လို့ရှင်ကျွန်တော်ဒီမှာတခါသွားပြီး refresh လုပ်နေရလိမ့်မယ်အဲ့ဒီကအရင်ပြင်မှန်လို့ကျွန်တော်တို့ဒီမှာတခါလေလွယ်လွယ်ကူကူဖြောင်းအောင်လုပ်ထားလိုက်ဟုတ်ကဲ့ဆိုလို့ရှင်ကျွန်တော်တို့ဒီမှာဒါ tag လေးတွေမှာကျွန်တော်ရေးတဲ့ပုံစံစသည်ပါပြီပြောလို့ဆိုဒီ tag တွေကအများကြီးရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့အကောလုံးကိုလိုက်ပြီးအလွတ်ကျက်နေအလွတ်မှတ်နေကြမှာမလို့ဘူးကျွန်တော်ဒီစကားအချင်းချင်းပြောတယ်မဟုတ်လို့ဆိုကျွန်တော်ဒီ tag လေးတွေရင်းရေးနဲ့တည်လာလိမ့်မယ်အခုကျွန်တော်ကမိတ်ဆက်ပြပါမယ် tag တည်တဲ့တဲ့ tag တွေအကောလုံးကိုကျွန်တော်မိတ်ဆက်ပြပါမယ်မိတ်ဆက်ရအကောင်တည်ပြပါပြီဆိုလို့ရှင်ဒါhtml အရင်မျိုးကိုဘာဟာဘယ်လိုပြောမလဲရေးရမယ့်ဟာ format တစ်ခုစသတိပါမယ်လို့ပြောလို့ရတယ်ဟုတ်ပြီနော် okay ကျွန်တော်ပထမဆုံးထပ်ပြီးတည်ရမယ့်ဟာဘာလဲဆိုတော့ကျွန်တော်ဒီသင်ခန်းစာလေးမှာကျွန်တော်ပြောပြမှာ p tag ပါ p tag ကကျွန်တော်ဒီမှာကြည့်နော်ကျွန်တော်ဒီလိုရေးရကျွန်တော်ပြောတာနော် html format တစ်ခုကိုကျွန်တော်ရေးမှဆို tag ထဲမှာရေးရတယ်အခုကျွန်တော်သင်မှာ p tag အဲ့တော့ကျွန်တော်ဘယ်လိုရေးရလဲဒီထဲမှာရှိပြီးရေးရတယ်ညာလေးထဲမှာရှိပြီးရေးရတယ်ဒီထဲမှာကျွန်တော် p tag လေးရေးမယ်p tag လေးရေးမယ် okay ဒါသူ့ဘာသူအပိတ်လေးဖြစ်သွားတယ်ဟုတ်တယ်နော်ဒါဆို p tag ထဲမှာကျွန်တော်ဘာရေးလို့ရအောင်ကြည့်အောင်ကျွန်တော်ဒီမှာထားလိုက်ပါတော့အာ hello ဘောဆိုပြီးကျွန်တော်ရေးကြည့်မယ် okay control access save လိုက်မယ်ဒီမှာကြည့်လိုက်ပါ hello ဘောစာသားလေးပေါ်လာတယ်ပထမဆုံးကျွန်တော်တို့ html နဲ့မိတ်ဆက်မှာကတော့စာသားလေးနဲ့ကျွန်တော်တို့ပတ်သက်ပြီးမိတ်ဆက်မှာဖြစ်ပါတယ် okay အဲ့တော့ hello ဘောဆိုတာလေးကဒီမှာကြည့်လိုက်ပါ size လေးသေးလေးပါသူကဘာကို p ဆိုတာဘာကိုညွှန်းလဲဆိုတော့ paragraph ကိုညွှန်းပါတယ်ဒါပေမဲ့ကျွန်တော်စာသားတွေအများကြီးပါတဲ့ဟာရေးမယ်ဆိုလို့ရှင်ဒီ p tag ထဲမှာကျွန်တော်ရေးသုံးပါတယ် okay အဲ့တော့ဒီ p tag ကိုကျွန်တော်တို့တည်ပြီ p tag ကိုကျွန်တော်တို့တည်ပြီဆိုတော့ကျွန်တော်တို့ဒီမှာအခုစမ်းကြည့်လို့ရရေပေါ့ဗျာ okay ကျွန်တော်စမ်းကြည့်လို့ရရေပေါ့ဒီ p tag လေးနဲ့ပတ်သက်ပြီးကျွန်တော်
ဒီမှာစာသားတွေထပ်ပြီးထည့်ကြည့်မှာထားဟုတ်ပြီနော်အာ my name is Simon ကျွန်တော်စိုက်တာထည့်ပါတာရပါတယ်အဓိကပြဿနာမရှိပါဘူးကျွန်တော်ဒီမှာစာလေးပေါ်လာဆိုတော့တိဖို့ပဲအရေးကြီးတာပါ Okay အဲ့တော့ဒီမှာကျွန်တော်ဒီ p tag ကြီးကပထမဆုံးသိရမယ့်အချက်လေးပါဗျာဟုတ်ပြီနော် Okay နောက်ထပ်ကျွန်တော်ဆက်ပြီးတော့ကျွန်တော်သင်သွားပေးမယ်သိရမယ့်ဟာလေးကဘာလဲဆိုတော့ဒီသင်ကားထဲမှာ tag တွေနဲ့ပတ်သက်ပြီးကျွန်တော်စသိသွားပြီအာနောက်ထပ်တစ်ခုက inspect ဟုတ်ပြီနော်ဒီ inspect ကလည်းသိထားရမယ့်ဟာတစ်ခုတည်းမှာပါပါတယ်ဒီ web development လောကထဲမှာဒီအရေးကြီးတဲ့ဟာတွေမှာပါပါတယ် inspect ကကျွန်တော်တို့သိပြီးသားပါကျွန်တော် console လေးကို javascript file တွေ run ခဲ့တော့ကျွန်တော်အများအားဖြန့်ကြည့်ခဲ့တယ်အဲ့ဘေးမှာရှိတဲ့ဟာတွေပါပဲ inspect element ကိုကျွန်တော်ဒီမှာအများအားထုတ်တယ်လေဒီမှာ console ထဲမှာကျွန်တော်တို့ဝင်ဝင်ကြည့် javascript နဲ့ပတ်သက်တာကျွန်တော်အလုပ်လုပ်တယ်ဒါပေမဲ့ကျွန်တော် html နဲ့ပတ်သက်တာအလုပ်လုပ်လို့မဆိုရင်ဒီမှာ inspector ဆိုတာရှိပါတယ်ဟုတ်ပြီနော်ဒီထဲမှာကျွန်တော်ရေးထားတဲ့ code တွေအားလုံးကပေါ်နေမှာဖြစ်ပါတယ်ခွေဒီမှာကြည့်မှာဒါကျွန်တော်ပြောခဲ့တဲ့ HTML ရဲ့ backbone ဆိုတဲ့ format တစ်ခုသူရေးထားပြီးသားပါဒီမှာ HTML ကျွန်တော်ဒီမှာရေးထားတဲ့ code တွေအကုန်လုံးပါပါဒီမှာအပေါ်ပါလာတဲ့ code တွေကဘာကြီးဖြစ်နေလဲဆိုတော့ဒီမှာ script ဆိုတဲ့ tag လေးတစ်ခုပါနေပါတယ်အဲ့ script ကကျွန်တော်ရေးထားတာမဟုတ်ပါဘူးသူကဘယ်ကဝင်လာတဲ့ code လဲဆိုတော့ဒီ live server ဆိုတဲ့ဟာကျွန်တော်တုံးတာလေဒီမှာဒီ file တစ်ခုဖွင့်ရင်ကျွန်တော် live server နဲ့ run ရတယ်အဲ့ live server ကိုရေးထားတဲ့လူတွေကသူ့အတူတခါတဲ့ code ကိုဝင်အောင်လုပ်ထားတာဖြစ်ပါတယ်ကျွန်တော်ဒီမှာ open live server ဆိုတာနဲ့ဒီမှာသူကဒီ javascript file တစ်ခုကိုသူက inject လုပ်လိုက်တယ် inject လုပ်ဆိုတာထိုးသွင်းလိုက်တာဗျဟုတ်ပါနော်ကျွန်တော်တို့ကမသိလိုက်ရတာသူကထိုးသွင်းလိုက်တယ်ထိုးသွင်းလိုက်တဲ့အတွက်ကြောင့်သူကကျွန်တော်တို့ဒီမှာ code ကိုခဏခဏ refresh လုပ်စီရမလို့ပဲねသူကဒီမှာတခါအလုပ်လုပ်လာဖြစ်ပါတယ်ဟုတ်ပြီနော်သူတို့ကဒီ code ကိုရေးပြီးသားမှန်တာသူဒီ code ကိုရေးထားတဲ့ code တွေကျွန်တော်တို့ဒီမှာမသိလိုက်ရအောင်ဒါပေမဲ့ဒီ code ကိုရေးထားတဲ့ code တွေကအနောက်အလုပ်လုပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာသူ့အတူအလုပ်လုပ်လာဖြစ်တယ်နော် Okay အဲ့တော့ဒီမှာကျွန်တော်ဒီမှာဒါ inspector ဆိုတာကိုကျွန်တော်သုံးတော့အောင်အရေးကြီးပါတယ် inspector မှာဒီဟာလေးကိုကျွန်တော်ကြည့်ပြီးသုံးပါတယ် Okay ပြီးဒီမှာဒါလေးနဲ့ထောက်ပြီးလေကျွန်တော်သုံးနေတာဒါလေးကိုတစ်ချက်နှိပ်လိုက်ပါဒါလေးကိုတစ်ချက်နှိပ်လိုက်ဒီမှာပြာသွားမယ်ပြာသွားလို့ကျွန်တော်ဒါလေးကိုဒီလိုလေးသွားပြီး click တစ်ချက်နှိပ်လိုက်အဲ့ဒီစာကဘယ်နေရာမှာရှိရလဲဆိုတော့ပြပေးလိမ့်မယ်ဟုတ်ပြီနော်ဒါ inspect သုံးတဲ့နည်းပဲအလွန်အရေးကြီးပါတယ်ကျွန်တော်ဒီ content တွေကို html css ပတ်သက်တဲ့ content တွေကိုကျွန်တော်ကြည့်ချင်သုံးပါပါတယ်ပြီးတော့ဒီက range ဘယ်လောက်ယူလဲဆိုတာလည်းကျွန်တော်တို့ကကြည့်လို့ရတယ်ဗျဟုတ်နော်ဒီမှာတစ်ချက်လောက်ကြည့်ပေးပါကျွန်တော်ဒီမှာ inspect ယူလိုက်မယ်ပြီးဒီမှာကြည့်လိုက်ပါဒါဆို browser မှာဒီ inspect ကဘယ်လောက်ထိနေရာယူရလဲဆိုတော့ကျွန်တော်ကြည့်လိုက်ရတယ်ကျွန်တော်စာကတကယ်တမ်းဆိုလို့ကျွန်တော်ကဘယ်နေရာလောက်ပဲရှိလဲဆိုတော့ကျွန်တော်ပြမယ်နော်ပြန်ကြည့်မယ်တကယ်တမ်းကစာလေးကဒီလောက်လောက်ပဲရှိပါတယ်စာလေး range ကနေမှာဆိုတာလိမ္မာအောင်လေးဖြစ်နေအဲ့ range လောက်ပဲရှိတယ်ဒါပေမဲ့ဒီကောင်နေရာယူရတာဘယ်လောက်ဒီနေရာယူရလဲကျွန်တော်သိကျင်ဒီမှာကြည့်လို့ရပါတယ်6လောက်ကြည့်လိုက်ပါဒီမှာတက်လာပြီးဘေးအထိဒီဟာအကုန်ဘေးဘေးအကုန်အထိနေရာယူရပါတယ် Okay အဲ့ဒါကြောင့်ဘာလို့လဲဆိုတော့ block element တွေလို့ပါ block tag တွေလို့ပါ Okay အဲ့ block tag တွေနဲ့ပတ်သက်ပြီးတော့လေကျွန်တော်ရှင်းပြမှာဖြစ်ပါတယ်ဒါပေမဲ့လောလောဆယ်တော့ဒီ inspect သုံးတဲ့ဟာလေးပဲနားလည်အောင်ကြည့်တာပါ Okay inspect ကကျွန်တော်ဒီမှာပဲသုံးလို့ရတာမဟုတ်ပါဘူးကျွန်တော်ထားပါ Facebook တို့ပါဝင်ကြည့်လိုက်ရပါတယ် Okay Facebook တို့ပါလည်းကျွန်တော်ဝင်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာထားပါပါဗျာokay ဒီမှာဒီ facebook ကျွန်တော်တို့ inspect ထောက်ကြည့်မယ်ဟုတ်ပါနော် inspect ထောက်တယ်လို့ခေါ်ရအောင်နော်ဒီတို့မှာကြည့်လိုက်ပါဒါ facebook ရေးထားတဲ့ source code တွေကျွန်တော်ကြည့်လို့ရပါတယ်မကြည့်ပါ facebook ရေးထားတဲ့ source code တွေအများကြီးရှိပါကျွန်တော်ကြည့်လို့ရပါတယ် okay နောက်ဒီမှာထောက်ကြည့်လို့ရတဲ့ထပ်ပြီးတော့အဲဒီစာလေးကဘယ်နားမှာရှိလဲပေါ့ okay နောက်ဒီမှာကြည့်မယ်ဒါဆိုချင်းဒီမှာဒီလိုလေးဘေးလေးကိုလည်းရွှေ့လိုက် okay ဒါဆို inspect ထောက်တာနော်ဒါ inspect ထောက်တဲ့နေလေးကျွန်တော်သင်ပေးနေဒါလေးကိုချက်ထောက်ပြီးဒီစာလေးကိုချက်ထောက် okay ဒီမှာဒီ p ထဲမှာရှိတယ်ဒီ p လေးကိုကျွန်တော်တို့ဖွင့်ကြည့်ရလို့ရတယ်ဟုတ်လားကျွန်တော်ဒီမှာစာလေးထွက်လာမယ်โอเคဒါတော့ကျွန်တော်ပြောင်းကြည့်ကြလားကျွန်တော်စမ်းပြောင်းကြည့်ကြအောင်ပြောင်းကြည့်လို့လည်းရတယ်เนาะဟေးလာဟင်စမ်းဆိုပြီးကျွန်တော်ပြောင်းကြည့်မယ်ဟေးအဲ့ဘာလေးပေါ်လာမယ်ကြည့်အောင်ဟေး sorry ဟေးဒီမှာကြည့်ပါသလားအပြောင်းသွားတယ်ဒါပေမဲ့တကယ်တမ်းအလုပ်လုပ်လာဆိုမလုပ်ပါဘူးဟုတ်ပြီเนาะကျွန်တော်ဒီမှာကျွန်တော်သိစေချင်တာဒီ html content တွေကိုဒီကနေ inspect ထောက်ပြီးတော့ကျွန်တော်ဒီမှာစမ်းပြီးတော့အဲ့လိုပြောင်းကြည့်လို့ရတယ်ဟုတ်ပြီနော် inspect ကအရင်အောင်အသုံးဝင်တယ်ဆိုတော့ကျွန်တော်ပြောပြချင်တာပါဟုတ်ပြီနော်ပြောင်းကြည့်လို့ရရင်မယ်တကယ်တမ်း editor ပြောင်းသွားတာမဟုတ်ဘူးနော်ဒီမှာ line နဲ့ဆိုပြီးဝင်သွားတယ်ဒါပေမဲ့အဲ့လိုမဟုတ်ပါဘူးနော်ကျွန်တော်ဒီမှာကြည့်ကြည့်အောင်ကျွန်တော်ပြန်ပြီးတော့ refresh လုပ်လိုက်လို့ရှင်ဒါကြီးကပြန်ပြောင်းအောင်ပါပါဟုတ်ပြီနော်အားလည်းသိတာဘူးလို့ရတယ်အဓိကဒီမှာ inspect ထောက်သက်ဖို့ကျွန်တော်သင်ပေးနေဖြစ်ပါတယ် okay အဲ့တော့ကျွန်တော်သင်ခန်းစာနှစ်ချောက်လို့ကျွန်တော်ပြန်ပြောကြအောင် okay ဒါလေးပိတ်လိုက်မယ်ဒါလေးလည်းပိတ်လိုက်မယ်ကျွန်တော်ဒါလေးကိုဒီနေ့တော့ဒီလောက်ပဲတည်ရအောင်အဆင်ပြေပြီ html file တစ်ခုတည်ဆောက်တဲ့ပုံသင်အဆင်ပြေပြီနှစ်ချောက်ကျွန်တော်ပြောပြမှာတော့ကျွန်တော်ပုံလေးတစ်ခု download ဆွဲရတယ် okay html ဆိုတာတကယ်တမ်း market language တခုလို့ခေါ်ပါတယ်တကယ်တမ်း market language ဆိုတာဘာလို့ခေါ်လဲဆိုတော့ကျွန်တော်ပြောပြမှာဆိုလို့ရှင် तू က programming language တခုမဟုတ်ပါဘူးအဲ့ဒါအရေးကြီးပါတယ်เนาะအားလည်းသိရဖို့လိုတယ် html က programming language တခုမဟုတ်ပါဘူး तू က market language တခုပါအဲကျွန်တော်ဥပမာလေးနဲ့တွဲပြီးပြောရခဲ့တယ်လူတယောက်နဲ့ရှင် html ကလူအဲ့လူရဲ့အယိုးတွေခန္ဓာကိုယ်အပိုင်းဆိုင်နဲ့တူပါတယ်ဟုတ်ပြီเนาะအဲဒါပေမဲ့အဲ့ html ကိုသူတခုလည်းတွဲပြီးသုံးလို့မရဘူး။ဘာလို့ဆိုတော့ CSS ဆိုတဲ့ဟာနဲ့သုံးမှလည်းအဆင်ပြေမှာပဲ။ဒီ HTML ကြီးပဲသုံးလို့လို့ရှင်။ तू ကအဲကြည့်လို့မကောင်းပါဘူး။ဟုတ်ပြီနော်။တော်တော်ကြီးကိုဆူဆူပြွားဖြစ်နေမှာပါ။အဲ့တော့ကြောင့် CSS ဆိုတာဒီမှာ तू က style HTML ရေးထားတဲ့ဟာတွေကို style အတွက် तू ကသုံးတာဖြစ်ပါတယ်။ဟုတ်ပြီနော်။ပြီးတော့အခုကျွန်တော်ဒီသင်ခန်းစာမှာဗာသင်ခဲ့လဲဆိုတော့ကျွန်တော်ဒီ HTML file တွေကို VS Code နဲ့ဘယ်လိုတိဆောက်လဲဆိုတော့ကျွန်တော်သင်ခဲ့တယ်။ပြီးတော့ command line တွေဘယ်လိုတိဆောက်လဲဆိုတော့ကျွန်တော်သင်ခဲ့တယ်။
ပြီးတော့ကျွန်တော်ဒီမှာ tag တွေဗျာအဲ HTML tag ဆိုတာဘယ်လိုရေးရလဲအဲ့ဒါလေးကိုကျွန်တော်သင်ထားတယ်ဟုတ်ပြီနော်ပြီးတော့နောက်တစ်ခုကတော့ကျွန်တော်ဒီ HTML body tag ထဲမှာပေါ်တယ်ပေါ့ဟုတ်ပြီနော်ဒီ body tag ထဲမှာရှိတဲ့ဟာတွေကဒီဟိုဟာ browser ထဲမှာကျွန်တော်တို့ဒီအထဲထဲမှာ browser ထဲမှာရှိတဲ့ content တွေအကုန်လုံးက body body ထဲမှာရှိတဲ့ဟာလို့ဆိုတာလည်းကျွန်တော်သိပြီးပါပြီ okay အဲ့ဒါရေလုံးဝအခြေခံကြားတဲ့ဟာရေနော်လုံးဝသိထားရမယ်ပြီးတော့ကျွန်တော်ဒီမှာ HTML file တစ်ခုကိုကျွန်တော် RAM ဆိုလို့ချင်းဒီ browser ထဲမှာကျွန်တော်တို့ဘယ်လို inspect ထုတ်လဲဆိုတာကျွန်တော်ကြည့်ရကြည့်တာလည်းကျွန်တော်သိပြီးပါပြီဟုတ်ပြီနော် inspect ထုတ်တဲ့ဟာလေးတော့ကျွန်တော်သိခဲ့ပြီ okay browser ထဲကနေ inspect ထုတ်တာလည်းကျွန်တော်သိပါပြီအဲ့တော့ဒါ HTML နဲ့ပတ်သက်ပြီးအခြေခံကိုကောင်းကောင်းနားလည်ပါပြီလို့ပြောလို့ရတယ် okay ဒါတော့သင်ခန်းစာဆက်ပြီးတော့ကျွန်တော် HTML နဲ့ပတ်သက်တဲ့ tag တွေအကြောင်းကိုကျွန်တော်ဆက်ပြီးသင်ပေးမှာဖြစ်ပါတယ် okay အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျနောက်တော့သင်ခန်းစာတစ်ခုမှပြန်တွေ့ကြပါဦး